Mingalaba, Tinde Tinjame Kamsangaro, Grade 11 English, Stylistic Transformation, Degrees of Comparison में पिपारे। तासो Degree of Comparison जाओ साली ने लाओ विलया आओ। Degree of Comparison 3 မျိုးရှိပါတယ် Positive Degree, Comparative Degree, Superlative Degree ဆိုပြီးတော့ Degree 3 မျိုးရှိပါတယ် Positive Degree ကနေ Comparative Degree, Superlative Degree ပြောင်းတဲ့အခါမှာတချို့သော adjective တွေကို ER, EST ပေါင်းပါတယ်များသောအားဖြင့် one syllable အတန်တစ်တန်ပဲထွက်တဲ့ adjective တွေဆိုရင် ER, EST ပေါင်းပါတယ်ဥပမာအားဖြင့် big, big ဆိုတဲ့စကားလုံးမျိုးဆိုရင်တော့ big, bigger, biggest ဒီလိုမျိုး ER, EST ပေါင်းပါတယ်အတန်နှစ်တန် two syllable အတန်နှစ်တန်ထွက်တဲ့ adjective တွေနော်ဥပမာအားဖြင့် easy ပေါ့နော်ဒီလိုမျိုးအတန်နှစ်တန်ထွက်တဲ့ adjective တွေဆိုရင်တချို့အတန်နှစ်တန်ထွက်တဲ့ adjective တွေမှာတချို့ adjective တွေက ER, EST ပေါင်းပြီးတော့တချို့သော adjective တွေကကြတော့ more, most ပေါင်းတာရှိပါတယ်များသောအားဖြင့် y ဆုံးတဲ့အတန်နှစ်တန်ထွက်တဲ့ကောင်တွေဆိုရင်တော့ y ကို i ပြောင်းပြီးတော့ ER, EST ပေါင်းလို့ရှိပါတယ်ဥပမာအားဖြင့် easy ဆိုရင် easier, easiest ဒီလိုမျိုး y ကို i ပြောင်း ER ပေါင်းပါတယ်အတန်နှစ်တန်ချက်ကျော်သွားပြီ two syllable ထက်ကျော်သွားပြီဆိုရင်တော့ more, most ပေါင်းပါတယ်ဥပမာအားဖြင့် difficult ဒါဆိုရင် three syllable အတန်သုံးတန်ထွက်တဲ့အတွက်ကြောင့်ဒီလိုစကားလုံးတွေကို comparative degree နဲ့ superlative degree ပြောင်းတဲ့အခါမှာ more, most ရှေ့ကနေ more, most ပေါင်းပါတယ်အဲ့တော့ difficult, more difficult, most difficult တချို့သော adjective တွေဆိုရင်အလွတ်ကျက်ထားရတဲ့ပုံစံ irregular form ဖြစ်ပါတယ်ဥပမာအားဖြင့် many ဆိုရင်သူရဲ့ comparative degree နဲ့ superlative degree က more, most ဖြစ်ပါတယ် much ဆိုရင်လည်း more, most little ဆိုရင် less, least အစရှိသဖြင့်အလွတ်ကျက်ထားရမယ့် irregular form တွေလည်းရှိပါတယ် Degree of comparison 3မျိုးရှိရဲဆိုတာကိုသိပြီးပြီဆိုတော့အဲ့ဒီ degree of comparison 3မျိုးတစ်ခုနဲ့တစ်ခုအပြန်အလှန်ပြောင်းတဲ့ဖြေနည်းကိုလေ့လာကြည့်ရအောင် example ကိုကြည့်ပါ Taman Nagara is one of the most famous natural parks in the world. Taman Nagara ကကမ္ဘာပေါ်မှာရှိတဲ့အကျော်ကြားဆုံးတဘာဝဥယျာဉ်တွေထဲကတစ်ခုဖြစ်တယ် Degree 3 the most famous Degree 3ကိုပေးထားပါတယ်အဲ့တော့ Degree 3ရဲ့ဝါကျတိဆောက်ပုံလေးကိုအရင်ကြည့်ပါ Taman Nagara subject ပြီးသွားရင် verb is is verb to be ပြီးသွားရင် one of the Degree 3 Degree 3ရဲ့ရှေ့မှာအမြဲတမ်း they ပါရပါမယ်The most famous Degree 3ပြီးသွားရင် natural parks now in the world place နေရာပြစကားစုအဲ့တော့ Degree 3ကနေ Degree 2 Degree 1ပြောင်းပါမယ်ဘာလို့ဒီလိုမျိုး Degree 3ကနေ Degree 2 Degree 1ပြောင်းတာတွေသင်ကြားရလဲလို့မေးရင်အဓိပ္ပာယ်တူတဲ့ဝါကျတစ်ချောင်းကိုပဲမတူညီတဲ့ sentence construction တွေအမျိုးမျိုးသုံးပြီးတော့တိဆောက်တတ်အောင်ဖြစ်ပါတယ်ရေးတတ်အောင်ဖြစ်ပါတယ်အဲ့တော့ Degree 3ကနေ Degree 2ပြောင်းနည်းလေးကိုအရင်ကြည့်ရအောင် Degree 2ပြောင်းတော့မယ်ဆိုရင်ရှေ့က subject verb ကဒီတိုင်းပဲပြန်ရေးပါ Taman Nagara is ပြီးသွားရင် one of the most famous Degree 3ကနေ Degree 2ပြောင်းပါ Degree 2 the most famous က Degree 2က more famous than more famous than ပြီးသွားရင်နောက်မှာလိုက်လာမှာဒီ most other လိုက်ပါမယ် Degree 2နဲ့တွဲမှာဒီ most other လို့မှတ်ပေးပါပြီးတာနဲ့ most other ရဲ့အနောက်မှာ natural parks in the world ဆိုတာကိုဆက်ရေးပါအဲ့တော့ Degree 3 the most famous ဆိုတဲ့ Degree 3အနောက်က natural parks now in the world place ဒီနှစ်ခုကိုတစ်ခါတည်းမြင်တာထားပါ natural parks in the world ကို most other ရဲ့နောက်မှာကပ်ရေးပါအဖြေက Taman Nagara is more famous than most other natural parks in the world
အတိတ်တွေကတော့ထမန်းနဂရာကကမ္ဘာပေါ်မှာရှိတဲ့တခြား most other နော်တခြားတဘာဝဥယျာဉ်အများစုထက်ပိုပြီးတော့ကြော်ကြားပါတယ်ဒီတစ်ခါ degree 1ကိုပြောင်းကြည့်ရအောင် degree 1ကိုပြောင်းမယ်ဆိုရင် very few နဲ့စပါ very few ရဲ့အနောက်မှာ natural parks in the world ဆိုတာကိုရေးပါ very few natural parks in the world subject ပြီးသွားလို့ရှိရင် verb လာပါမယ် verb က is ကိုပဲပြန်ရေးလို့မရတော့ပါဘူးဘာလို့လဲဆိုတော့ရှေ့မှာရှိနေသော subject natural parks ဒီ plural subject ဖြစ်ပါတယ်ဒါကြောင့်လိုက်လာမယ့် verb ကလည်း plural verb အများဖြစ်ပါမယ်အဲ့တော့ is ကို er ပြောင်းပါပြီးသွားတာနဲ့ degree 3ကို degree 1ပြောင်းပြီးတော့ ss ထဲကိုထည့်ပါ the most famous degree 3ကို degree 1ပြောင်းရင် famous ss ထဲထည့်တော့ as famous as နောက်ဆုံးမှာကတော့ subject ထမန်းနဂရာကိုရေးပါအဲ့တော့အဖြေက very few natural parks in the world are as famous as ထမန်းနဂရာအတိတ်တွေကတော့ထမန်းနဂရာလောက်ကြော်ကြားတဲ့ natural parks ကမ္ဘာပေါ်မှာရှိတဲ့เนาะတဘာဝဥယျာဉ်တွေကမရှိသလောက်ပါပဲ very few မရှိသလောက်ပဲလို့ဘာသာပြန်ရပါမယ် now there are no နဲ့စပေးထားတယ်ဆိုလို့ရှိရင်သူကလည်း degree 1ကိုပြောင်းခိုင်းတာဖြစ်ပါတယ် there are no ရဲ့အနောက်မှာ natural parks in the world ဆိုတဲ့အတွဲလိုက်ကိုရေးပါပြီးသွားရင် degree 3ကို degree 1ပြောင်းပြီး ss တဲကိုထည့်ပါ as famous as နောက်ဆုံးမှာထမန်းနဂရာအဲ့တော့အဖြေက there are no natural parks in the world as famous as ထမန်းနဂရာအဓိပ္ပာယ်ကတော့ပေးထားတဲ့ sentence နဲ့အဓိပ္ပာယ်ချင်းတူတူပါပဲအဓိပ္ပာယ်ပြောင်းလဲခြင်းမရှိပါဘူး sentence construction နော် sentence တိစောက်တဲ့ပုံသာအနည်းငယ်ပြောင်းလဲသွားတာဖြစ်ပါတယ် exercise တွေဆီယာမနဲ့အတူတူလိုက်ပြီးတော့ဖြည့်ကြည့်ပါ number 1 Weisang is one of the most pleasant beach resorts in Myanmar degree 3ပေးထားပါတယ် Weisang is more နဲ့စပေးထားတယ်ဆိုတော့ degree 2ကိုပြောင်းခိုင်းတာဖြစ်တယ်အဲ့တော့အဖြေက Weisang is more pleasant than degree 2နဲ့တွဲတာက most other အနောက်မှာ beach resorts in Myanmar တတွဲလုံးရေးမယ် Weisang is more pleasant than most other beach resorts in Myanmar. Very few beach resorts in Myanmar are ဆိုတော့ degree 1ကိုပြောင်းမယ် as pleasant as နောက်ဆုံးမှာ Weisang very few beach resorts in Myanmar are as pleasant as Weisang. There are very few beach resorts. ဒါလည်းပဲ degree 1ကိုပြောင်းခိုင်းတာဖြစ်ပါတယ် There are နောက်မှာ very few beach resort အပြင် place in Myanmar ဆိုတာကိုပါတခါတည်းတွေ့ရေးပါအဲ့တော့ There are very few beach resorts in Myanmar ပြီးရင် degree 1 as pleasant as နောက်ဆုံးမှာက Weisang There are very few beach resorts in Myanmar as pleasant as Weisang. Number 2. Titanic is more fascinating than most other films I have ever seen. Degree 2. More fascinating than degree 2ကိုပေးထားပါတယ်အဲ့တော့ Titanic is နဲ့ပြန်စပေးထားရဲဆိုတော့ degree 3ကိုပြန်ပြောင်းခိုင်းတာဖြစ်ပါတယ်ဒါဆိုရင် Titanic is one of the most fascinating degree 3ပြီးသွားရင် most other အနောက်က films I have ever seen ဆိုတာကိုရေးပါမယ်အဲ့တော့ Titanic is
one of the most fascinating films I have ever seen. Very few films very few နဲ့စပေးထားတယ်ဆိုတော့ degree 1ကိုပြောင်းခိုင်းတာဖြစ်ပါတယ် very few films ပြီးသွားရင် films ကအနောက်က I have ever seen ဆိုတဲ့သူ့ရဲ့နော် films ကိုပြန်ရှင်းထားတဲ့ clause I have ever seen ဆိုတဲ့ clause ကိုပါတစ်ခါတည်းထည့်ရေးပါ very few films I have ever seen တတွဲတဲ့ရေးပါ subject ပြီးသွားရင် verb လာပါမယ် verb က ရှေ့ရ subject films ကအများဖြစ်တဲ့အတွက်ကြောင့်မို့လို့ is ကို are ပြောင်းပါ are ပြောင်းပြီးသွားရင် degree 1ပြောင်းပြီးတော့ ss ထည့်ပါ more fascinating ကို degree 1ပြောင်းတော့ fascinating ဒါဆိုရင် as fascinating as နောက်ဆုံးမှာက Titanic အဲ့တော့အဖြေက very few films I have ever seen are as fascinating as Titanic. There are very few films ဒါလည်း degree 1ကိုပြောင်းခိုင်းတာဖြစ်တယ် There are very few films ကိုပြန်ရှင်းထားတဲ့ I have ever seen ဆိုတဲ့ clause က films နဲ့တတွဲတဲ့ရေးရပါမယ် There are very few films I have ever seen ပြီးသွားရင် degree 1 as fascinating as နောက်ဆုံးမှာ Titanic There are very few films I have ever seen as fascinating as Titanic. Number 3. Very few persons I have known are as systematic as Umyo. Degree 1ပေးထားပါတယ် Umyo is နဲ့စပေးထားတော့ degree 3ကိုပြောင်းပါမယ် Umyo is one of the most systematic degree 3ပြီးသွားရင် persons I have known ဆိုတဲ့ noun စကားစုကိုရေးပါမယ်အဲ့တော့ Umyo is one of the most systematic persons I have known Now Umyo is more နဲ့စပေးထားတယ်ဆိုတော့ degree 2ကိုပြောင်းပါမယ် Umyo is more systematic than more than er တန်ရဲ့အတွဲက most other ရဲ့အနောက်မှာ persons I have known ဆိုတဲ့ noun စကားစုကိုရေးပါ Umyo is more systematic than most other persons I have known There are very few persons အဲ့တော့ degree 1ကိုပြောင်းခိုင်းတာဖြစ်ပါတယ် There are very few persons I have known ကတတွဲတဲ့ဖြစ်ပါတယ်အဲ့တော့ persons I have known တတွဲတဲ့ရေးလိုက်ပါပြီးသွားရင် degree 1 as systematic as နောက်ဆုံးမှာ Umyo There are very few persons I have known as systematic as Umyo Number 4. There are few paintings in the world as valuable as Mona Lisa. Degree 1ပေးထားပါတယ် Mona Lisa is နဲ့စပေးထားတယ်ဆိုတော့ degree 3ကိုပြောင်းပါမယ်အဲ့တော့ Mona Lisa is one of the most valuable ကို degree 3ပြောင်းရင် the most valuable degree 3ရဲ့အနောက်မှာ paintings in the world ဆိုတဲ့စကားစုလိုက်ပါမယ် Mona Lisa is one of the most valuable paintings in the world Mona Lisa is more နဲ့စပေးထားတယ်ဆိုတော့ degree 2ပြောင်းပါမယ်အဲ့တော့အဖြေက Mona Lisa is more valuable than er တန်ရဲ့အတွဲက most other ရဲ့အနောက်မှာ paintings in the world ဆိုတဲ့စကားစုလိုက်ပါ Mona Lisa is more valuable than most other paintings in the world very few paintings နဲ့စပေးထားတယ်ဆိုရင် degree 1ကိုပြောင်းပါမယ် very few paintings ကနောက်မှာ place in the world ဆိုတာပါတခါတည်းတွေ့ရေးပါ
paintings in the wall တစ်စက်တည်းရေးပါ very few paintings in the wall ဆက်ကြပ်ပြီးသွားရင် 5 5က ARER ပြီးရင် degree 1 as valuable as နောက်ဆုံးမှာ Mona Lisa very few paintings in the wall are as valuable as Mona Lisa Number 5 English is one of the most useful languages in the world. Degree 3 ပေးထားပါတယ် English is နဲ့စပေးထားတယ် English is more နဲ့စပေးထားတယ်အဲ့တော့ degree 2ကိုပြောင်းပါမယ် English is more useful than more than ရဲ့အတွေ့က most otherရဲ့အနောက်မှာ languages in the world အဲ့တော့ English is more useful than most other languages in the world. Now, very few နဲ့စပေးထားတယ်ဆိုတော့ degree 1ကိုပြောင်းပါမယ် very few ရဲ့အနောက်မှာ languages in the world တွဲလိုက်ရေးပါပြီးတော့ရင် subject ပြီးရင် verb က ARER ပြီးတော့ degree 1 as useful as နောက်ဆုံးမှာ English Very few languages in the world are as useful as English. There are very few နဲ့စပေးထားရဲဆိုရင်လည်း degree 1ကိုပြောင်းပါ very few ရဲ့နောက်မှာ languages in the world တွဲလိုက်ရေးပါပြီးရင် degree 1 as useful as နောက်ဆုံးမှာ English. There are very few languages in the world as useful as English ကလေးတို့ဒါဆိုရင် degree of comparison တွေကိုတစ်ခုနဲ့တစ်ခုအပြန်အလှန်ပြောင်းတာရလောက်ပြီးထင်ပါတယ်ကလေးတို့ကိုယ်တိုင်ဒီလိုဝက်ကြမျိုးတွေတိဆောက်တတ်အောင်လို့လေ့ကျင့်ထားပါမယ်ဒီနေ့သင်ခန်းစာကိုဒီလောက်နဲ့ပဲရန်နာလိုက်ရအောင်